Okay အားလုံးပဲမင်္ဂလာပါကျွန်တော်ပြောချင်နေတဲ့အရာလေးတစ်ခုကိုဒီဟာလေးကိုအသုံးပြုပုံကလည်းနည်းနည်းခက်ခဲမယ်လို့ထင်ရတယ်ပေါ့နော်ထင်ရတဲ့မိတ်ဆွေတွေအတွက်လည်းလွယ်ပါတယ်အဲ့ဒါလေးတစ်ချက်တော့ပြချင်လို့ပါအခုဒီမှာ Facebook မှာကျွန်တော်ကြော်ညာတင်ထားတဲ့ထဲက link လေးကိုclick လိုက်ရင်အားလုံးသုံးနေတဲ့မိမိ browser ပေါ်မှာဝင်သွားပါလိမ့်မယ်အဲ့လိုပွင့်သွားပြီဆိုရင် user အသစ်တယောက်အနေနဲ့တော့ဒီ room တွေကိုဒီ room တွေကိုဝင်လို့ရမှာမဟုတ်ဒီ room တွေကိုနှိပ်လိုက်တိုင်းaccount ဖွင့်ဖို့ page ကိုပဲ login page ကိုပဲပြန်ပြီးတော့ရောက်သွားမှာပေါ့နော်အဲကြတော့ဒီ reception page တစ်ခုလုံးကိုလေ့လာလို့ရတယ်ကြည့်လို့ရတယ်ဝင်လို့ရမယ်ပြီးတော့ရင်ဒီမှာ user guide တွေရှိမယ်အဲ့ဒါတွေကိုဝင်ဖတ်လို့ရတယ်နော်ဒီမှာ user guide ရှိတယ်အင်္ဂလိပ်မြန်မာ2မျိုးနဲ့ရှိနေမယ်အဲ့ဒါတွေကိုဝင်ဖတ်လို့ရတယ်ပြီးရင်အောက်ဆုံးမှာဆက်ပြီးတော့ဒီမှာရှိတဲ့မေးခွန်းတွေကိုကိုယ်နဲ့သက်ဆိုင်တဲ့မေးခွန်းကိုကြည့်ပြီးတော့ဒီ help center အောက်ဆုံးမှာတစ်ခုရှိတယ်အဲ့ help center ကိုလည်းဝင်လို့ရတယ်နော်အဲ့ဒီမှာရှိတဲ့မေးခွန်းတွေကိုဒီမှာဒီလိုမေးသူ့ရဲ့ဖြေထားတာတွေကိုကြည့်သွားလို့ရတယ်အောက်ဆုံးမှာတော့သူနဲ့ဆိုင်တဲ့သူ့ထက်နည်းနည်းလေးလွယ်ကူတဲ့ချက်ချင်းဖြေလို့ရတဲ့မေးခွန်းလေးတွေအောက်မှာထပ်ပြီးတော့ရှိတယ်အဲ့မှာမေးခွန်း89ခုနဲ့ topic 18ခုခွဲထားတဲ့အထက်မှာကိုကြိုက်တာကိုကိုသိချင်တာကိုမိလိုက်ဒါလေးကိုနှိပ်လိုက်ရင်အောက်မှာဖြေပေါ်လာမှာပေါ့နော်ဒါကတော့ဒီထဲကို UI နဲ့ကို platform နဲ့ကိုမဝင်ခင် user အနေနဲ့လေ့လာဖို့အတွက်အဲ့တော့ reception room မှာတော့ရှိနေတဲ့အရာတွေကဒီကနေပြီးတော့တိုက်ရိုက်သွားလို့ရတဲ့နေရာတွေလည်းအများကြီးရှိတယ်တိုက်ရိုက်သွားလို့ရတဲ့နေရာတွေဆိုတော့ဒီမှာ creative room တွေပေါ့နော်ဒီမှာ personal room တွေကိုသွားမယ်ဆိုရင်အရင်ဦးဆုံးကတော့ဒါကကျွန်တော်တို့ဓာတ်ပုံဆရာတွေ event photographer တွေနဲ့တခြား studio ဓာတ်ပုံဆရာတွေအတွက်တော့မလိုအပ်ဘူးဒါဒီအပိုင်းကဏ္ဍကတော့ makeup artist တွေနဲ့တခြားသော designer fashion designer တွေသူတို့ရဲ့ client ကိုမျက်နှာထည့်ပြီးတော့သူတို့ရဲ့ဖန်တီးထားတဲ့ဝတ်စုံတွေ makeup look တွေကိုကြည့်စီတဲ့အခါမျိုးမှာသုံးရတယ်ပါပေါ့အဲ့တော့ကျွန်တော်အစင်လိုက်ပဲဒီမှာတစ်ဖြတ်စီပြောသွားပါမယ်အရင်လဲရှည်မှာလဲစိုးရိမ်ပါတယ်ကျွန်တော်မိတ်ဆွေများရဲ့အခြေကိုမြည့်ကွက်တော့ဖြစ်အဲ့တော့ဒီမှာ personal room ကိုဝင်လိုက်တယ်ဆိုရင်သူကအပိုင်း2ပိုင်းရှိတယ် create new ဆိုတာတော့ဘာမှမစသေးပဲနဲ့ခုမှစပြီးတော့လုပ်မယ်ဒါပေမဲ့ use reference မျက်နှာကိုသူ့ reference မပေးဘူးကျွန်တော်တို့ကဒီကနေပြီးတော့ web စုံတွေနဲ့post တွေနဲ့တခြားသောပတ်ဝန်းကျင် shoe တွေနဲ့ environment ကို prompt ထုတ်မဲ့သဘောပေါ့နော်အဲ့လိုဆိုတော့ကျွန်တော်က use မျက်နှာကိုမထည့်မျက်နှာသုံးတဲ့ဟာကိုမပြသေးဘဲနဲ့ဒါကိုတစ်ချက်နှိပ်လိုက်မယ်ဒါကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာ female solo male solo စသဖြင့်အဖိုးအဖွားပုံစံနဲ့ couple ဆိုပြီးတော့ရှိမယ်ပေါ့နော်အဲ့တော့ကျွန်တော် couple ကိုပဲရွေးလိုက်မယ်ရွေးပြီးတော့ရင်သူက gender မေးတယ်ဒါ male နဲ့ female နဲ့ကတော့လောလောဆယ်မှာ default ပေါ့နော်အဲ့တော့ကျွန်တော်30ဝန်းကျင်ရွယ်လောက်ထားလိုက်ပြီးတော့ဒီမှာနှိပ်လိုက်ဒါဆိုရင်သူကဒီ beauty room လို့ခေါ်တာပေါ့စောစောတုန်းကတော့ကျွန်တော်တို့ကမျက်နှာအတွက်ကိုgender ရွေးလိုက်တာပေါ့နော် gender ရွေးလိုက်တယ်အခုကျတော့သူ့ကိုအလှဆင်ဖို့ makeup ခန်းထဲကိုရောက်လာတဲ့သဘောပေါ့အဲကြတော့ hair style ကိုရွေးလိုက်တယ် main ကလေးရဲ့ဒီ female ရဲ့ hair style ကျွန်တော်တို့ကဒီလိုထားမယ်ပေါ့နော်ဒါထားလိုက်မယ်ပြီးရင်သူ့ကိုအယောင်ပေါ့ဒီစပင်းရဲ့အယောင်ကျွန်တော်တို့တိတောင်လို့ဆိုပြီး silver ထားလိုက်မယ် makeup ကတော့အဆင်ပြေတယ်လို့ပေါ့လေနော် natural ပဲထားပြီးတော့ကျန်တဲ့ဟာတွေကလည်းအဆင်ပြေတယ်လို့ပဲထားလိုက်တယ်ပေါ့ပြီးရင်ဒီ female and male pose ပေါ့ male ရဲ့ hair style ကဘယ်လိုမျိုးပုံစံသွားခြင်းလဲကျွန်တော်တို့ဒီမျိုးကြိုက်တယ်ဆိုတာမျိုးပေါ့နော်အဲ့ဒီမှာကျွန်တော်တို့ရွေးချယ်ကောက်လိုက်တဲ့အရာလေးတွေအားလုံးကဒီဘက်မှာ personal preview မှာလာပြီးတော့သူကဒီဘက်ကကောက်လိုက်တဲ့အရာတွေဒီမှာမှတ်တမ်းလာယူထားပြီးပေါ့နော်ဒါကဘာလဲဆိုတော့ဟိုဘက်အနောက်ခန်းတွေကိုတွားတဲ့အခါမှာဒီ prompt ရဲ့ဒီ face ID နဲ့သူ့ရဲ့အချက်လက်ကိုကျွန်တော်တို့ကဆွဲတည်ယူလာတဲ့သဘောပေါ့အဲကျတော့ထပ်ပြီးတော့ရွေးလိုက်မယ်ယောက်ျားလေးကိုဒီရောင်makeup ကလည်းဒီလောက်ပေါ့ပြီးရင် skin texture စသဖြင့်သူတော့ယောက်ျားလေးဆိုတော့ hair facial hair ကိုရွေးလို့ရတယ်short ဒါမျိုးပေါ့မိုးစိမ်မွေးပတိုင်းဘာညာပေါ့အဲ့ဒါရွေးပြီးတော့ရင်ဒါဆိုရင်ဒီဟာက beauty နဲ့ပတ်သက်တာကျွန်တော်ရွေးချယ်ပြီးတော့ပြီးရင် post ပေါ့ post ကိုတွားလိုက်မယ်ဆိုရင်ဒီမှာကျွန်တော် post ကပေါ်သေးပေါ့နော်ဒီမှာပေါ်တယ်ကျွန်တော်အဲ့ဒါလေးတစ်ချက်စောင့်နော်ထားပါတော့အဲ့မှာဒါလေးကိုယူလိုက်မယ်ပြီးရင်အောက်မှာတော့မရှိတော့ဆိုတော့ expression ကိုသွားမယ် expression မှာလည်း female expression နဲ့ male expression ပေါ့ကျွန်တော်အဲ့အားလုံးကို happy နဲ့
smile ယူလိုက်မယ်ပြီး appearance မှာတော့ဒါမြင်မှန်တက်မလားမတက်လားပေါ့လေကိုယ်မတက်စင်ဆိုလည်းနမ်းပေါ့နော်ဒါတွေနမ်းလိုက်မယ်နက်ကလေးပါညာယူလိုက်မယ်ယောက်ျားလေးကိုတော့ဒါပေါ့ပြီးရင်တက်တူကတော့နမ်းထည့်ခြင်းလည်းထည့်လို့ရတယ်ပေါ့နော်နမ်းလိုက်အဲ့ဒီအချိန်မှာဒီအပေါ်ကရှိနေတဲ့ tag လေး၄ခုလုံးကအစိမ်းအောင်ဖြစ်သွားပြီဆိုရင်ကျွန်တော်တို့ဒီမှာအဲ့ဒီပုံပန်းတဲ့ကို generate လုပ်လို့ရပြီနော် generate လုပ်ကြည့်လို့ရပြီဒီအခန်းမှာပဲကိုရွေးလိုက်တဲ့ appearance နဲ့ကိုရွေးလိုက်တဲ့ hairstyle beauty ကဘယ်လိုရုပ်ထွက်လာလဲဆိုတော့ကျွန်တော်သိနိုင်ပြီအဲ့တော့ခက်စီတိတ်ပြီးတော့မဖြစ်တဲ့ first နဲ့ပဲကျွန်တော်လုပ်ပြလိုက်မယ်ဒါကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ तू ကနှစ်အောင်လုံးရဲ့မျက်နှာကိုထုတ်ပေးပဲပေါ့နော်ပုံစံလေးတစ်ခုအဓိကတော့ face ID တခုကိုသူကထုတ်ပေးလိုက်တယ်အဲဒီမှာ face ID ပေါ်လာပြီเนาะကျွန်တော်တို့ရွေးချယ်ထားတဲ့အတိုင်းပဲ nugget ပါညာပေါ့ပြီးစပင်းရောင်သူ့ရဲ့ဟိုဟာเนาะအဲဒီစပင်းအတူပေါ့အဲ့ဒါရပြီဆိုရင်အဲ့ဒါရပြီကျွန်တော်ဒီနှစ်ယောက်ရဲ့face ID ကိုခိုင်မာသွားပြီဆိုရင် fashion room နဲ့ကိုသွား fashion room နဲ့ကိုသွားပြီးတော့ဘာတွေဝတ်မလဲပေါ့သူတို့ကိုစင်ရင်ပေးမယ်ပေါ့เนาะအဲ့မှာကျွန်တော်ရေးထားတဲ့အတိုင်းဆိုရင်တော့မြန်မာမှာဒီမှာ၄ခုထပ်ပြီးတော့꿰မယ်နော်၄ခုထပ်꿰မယ်ကျန်တဲ့အရာတွေမှာလည်းကျန်တဲ့လူမျိုးတွေမှာဒါကတော့အကုန်လုံးထည့်ထားပေးတာပေါ့နော်အားလုံးလည်းသုံးလို့ရအောင်သုံးကျင်တဲ့လူလည်းသုံးဖို့မသုံးကျင်တဲ့လူလည်းနေအဲ့မှာအားလုံး၄မျိုးစီရှိမယ်မူကွဲ၄မျိုးရှိမယ်ပြီး color palette ကိုဒီမှာတစ်ခါတည်းရွေးခဲ့လို့ရတယ်ဒီမှာ color palette ကိုကျွန်တော်တို့က direct live တော့ထည့်မထားနိုင်တော့အရင်များတော့မှဆိုပုံနေပေါ့အဲ့တော့ဒီလောက်ကိုယူပဲထားပါတော့ဒီလောက်ယူပြီးတော့Japan style မဟုတ်လေတခြားဟာပေါ့ဗျလှတာတွေကတော့ကျွန်တော်ကတော့တခြားလူမျိုးတွေအင်ကြီးလှတဲ့ဟာလေးလိုက်ရှာတဲ့အခါကျတော့တော်တော်လှတယ်အင်ဒိုနီးရှားတို့မလေးရှားတို့အဲ့လူမျိုးတွေပေါ့နော်ဘာလီနီးစ်တို့စသဖြင့်ပေါ့ဒါသူတို့လူမျိုးရဲ့ပုံပန်းစံလေးတွေကြည့်လို့လည်းကောင်းပါတယ်အဲ့ဒါဆိုတော့တခုခုယူလိုက်ပြီပေါ့လေနော်ယူလိုက်ပြီးထားလိုက်တော့ ceremony ဝိစုံလေးတွေကနည်းနည်းတော့꿰သွားမယ်ဟိုမတိမတာလေးတွေပေါ့နော်သူ့ရဲ့ဒါလေးယူလိုက်ပြီးထားပါတော့အဲ့ဒါလေးယူလိုက်ပြီးသွားရင်ဒီမှာတော့ body ကျွန်တော်ဟိုဘက်ကနေပြီးတော့ဖွင့်မလာတဲ့အတွက်ဒီ body art heritage ကတော့ဖွင့်မနေဘူးဆိုတော့အဲ့တော့ကျွန်တော်ဒီခုဟိုဘက်ကနေရလာတဲ့မျက်နှာဒီမှာเนาะကျွန်တော်တို့ face ID ကဒီမှာဖမ်းထားပြီအဲ့ face ID အဲ့ပုံစံနဲ့ဒီပုံစံကိုgenerate လုပ်ကြည့်လို့လည်းရတယ်เนาะဒီနေရာမှာဒါလေးကိုနှိပ်လိုက်ပြီးတော့သူတို့ရဲ့မျက်နှာကိုတင်မယ်ဆိုတော့အဲ့တော့ကျွန်တော်တို့ကဒီမှာ confirm လုပ်လိုက်မယ် fashion ခုနကဒီပုံမှာရွေးခဲ့တဲ့ဟာပေါ့နော် Balinese ကိုဒီ relax style လေးနဲ့ယူထားတယ်ပေါ့အဲ့ဒါကို generate လုပ်ကြည့်ဒါဆိုရင်စောစောတုန်းကကျွန်တော်တို့ဖမ်းခဲ့တဲ့ face ID နဲ့မျက်နှာစပင်းအယောင်တခြားဟာတွေနဲ့သူကဒီမှာထွက်လာမယ်ပေါ့နော်ဒီဘိုင်းကဏ္ဍကတော့ကျွန်တော်တို့photographer တွေကတော့သုံးနေမှာပါကျွန်တော်ကတော့ဒီ platform လေးကိုယူရတာတော့ photographer တွေကြီးပဲရဲ့လို့မဟုတ်ဘူးပေါ့နော်တခြားသောကျွန်တော်တို့ရဲ့မိတ်ဆွေတွေပါပဲ makeup တွေပါပဲ makeup artist တွေdesigner တွေပြီးတော့ content creator တွေအကုန်လုံးပေါ့ကိုသုံးရင်သုံးတတ်တဲ့လောက်တော့အကျိုးရှိလိမ့်မယ်လို့ထင်တဲ့အရာလေးတွေအကုန်လုံးပြည့်စုံဖြစ်အောင်တော့စဉ်းစားပြီးတော့ထည့်နေတာပေါ့အဲ့တော့ဒါလေးထွက်လာပြီပေါ့ကျွန်တော်ရွေးခဲ့တဲ့ဟောဒီ color palette လည်းဟုတ်တယ်ဒီကနေ့ Balinese ရဲ့ဒီပုံစံလေးလည်းဒီဆက်ဆုံးထပ်ထုတ်ပေးတယ်ပေါ့အဲ့တော့အားလုံးရပြီမကျင်တဲ့သေးရင်တော့ generate again ပေါ့နော်ဒီမှာလည်းကျွန်တော် download ယူထားလိုက်လို့ရတယ်အဲ့ပို့နော်ဟုတ်ပြီအဲ့ဒါ download ကိုကျွန်တော်တို့ကဒီမှာသူကမ down သေးဘူးမတည်ကြဘူးဆိုရင်တော့ save images နဲ့ပြန်သိမ်းထားလိုက်ပြီပေါ့သိမ်းထားလိုက်ပြီပြီးတော့အဲ့ဒါပြီးသွားရင်တော့ဒီ fashion room ကပြီးသွားပြီပေါ့နော်တယောက်ကဟာလေးတွေကတော့ဒါဟိုမိဖို့ပါအဲ့တော့ continue to add director ကိုသွားမယ် confirm ပြီးသွားပြီဒါကိုနှိပ်ပြီးတော့ဟိုဘက်အခန်းကိုသွားနော်ဒီအခန်းကတော့အထူးတလေဗာလဲဆိုတော့ကျွန်တော်တို့ဟိုဘက်မှာယူလာတာက face ID ရဲ့ဝစ်စုံရဲ့beauty အပိုင်းအနေနဲ့လူတွေပဲလူကိုအင်ကြီးဝစ်ပြီးသွားပြီပေါ့နော်ဒါပေမဲ့သူတို့ဘယ်လိုမျိုး concept နဲ့ဘယ်လိုမျိုးပတ်ဝန်းကျင်ဘယ်လို environment တွေကိုထည့်မယ်ဆိုတော့ကျွန်တော်တို့မရွေးချယ်ရသေးဘူးနော်ဒါကြောင့်မို့လို့ concept အပိုင်းကိုကြည့်ပြီးတော့အောက်မှာဒီမှာရှိတဲ့ဟာတွေပေါ့ဒီ luxury audio ရရှိမယ်very signature စသဖြင့်ဒီ scene တွေပေါ့ဒီ scene 5ခု6ခု9ခုเนาะအဲ့ဒီ9ခုကိုကြိုက်တာဒီမှာတော့ AI ရဲ့
recommend ပေးချက်ရတော့ဒီပုံစံနဲ့ like တယ်လို့သူကဟိုဘက်ကတော့ကျွန်တော်တို့က fashion room မှာတော့ရွေးချယ်ခဲ့တဲ့ဝတ်စုံကြောင်းမို့လို့သူကဒီဟာကို recommend လုပ်ထားတယ်ပေါ့နော်အဲ့တော့သူ recommend တိုင်းပဲထားလိုက်ပါတော့ယူလိုက်ပြီး story ကိုရွေးမယ်ပေါ့ story line ကိုဘယ်လိုပုံစံနဲ့တွားမလဲပေါ့ကျွန်တော်တို့ကအဲ့တော့သူကဒီမှာ unusual mix ဆိုတဲ့အတက်၃ခုပေါ်နေတယ်အဲ့ဒါကိုတွားရွေးရင်မသိတော့ဘူးလို့ပြောတော့သူကဆုံးဖြတ်တာပေါ့နော် art director အဲ့တော့မသိတော့ဘူးလို့ဆုံးဖြတ်တဲ့ဟာတွေကိုကိုယ်ကရွေးချင်လဲရွေးလို့ရတယ်တာမထားဘူးတို့ပြင်မဲ့တတိပေးထားရုံပဲသူ recommend လုပ်တာတော့ဒီဟာတဲ့နော် cultural heritage ကိုသူကပြီးတော့ဒါလည်းရွေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က royal portrait ရွေးပြီးတော့ထွက်လိုက်ဆိုရင်လည်းရတယ် okay နောက်တစ်ခုက composition ဆိုတော့ဓာတ်ပုံထဲမှာကျွန်တော်တို့ထွက်လာမဲ့ဓာတ်ပုံတွေမှာပါဝင်နေတဲ့လူနဲ့ပတ်ဝန်းကျင်ရဲ့အချိုးပေါ့နော်ဒါကတော့အဲ့ဒါကိုကျွန်တော် composition လို့အကြမ်းမြင်ယူလိုက်တာပေါ့တကယ်တော့ဒီစကလုံးကဆိုတော့ကျွန်တော်ဓာတ်ပုံတွေမှာဆိုရင်တော့ဘယ်ဘယ်နားမှာချမယ် rule of thumb စသဖြင့်အဲ့ဒါကို composition ခေါ်တာပေါ့ဒီမှာကတော့လူနဲ့ပတ်ဝန်းကျင်နဲ့ environment ကြီးကိုအချိုးဘယ်လောက်ပါဝင်နေမလဲဆိုတာကိုဆုံးဖြတ်တဲ့သဘောပါပဲအဲ့တော့သူ recommend လုပ်တာဒါလေ cinematic white ကိုသူကrecommend လုပ်တယ်ဆိုတော့ကျွန်တော်တို့မကြိုက်ဘူးဆိုလဲကိုယ့်ရဲ့ရုပ်ကိုယ့်ရဲ့ဟိုထင်ထင်ရှားရှားမြင်ကျင်တယ်ဆိုရင်လည်းရတယ်ဒီ portrait ကိုရွေးလို့ရတယ်ပေါ့နော်ဆိုစသဖြင့်အဲ့တော့ environment ဒီလောက်ကိုပဲကျွန်တော်တို့ရွေးလိုက်မယ်ဆိုပါတော့နော်ပြီး shot ဒါကတော့ camera ရဲ့shot ကိုယူတာအဲ့ဒီ camera ရဲ့ shot မှာလည်းတခြားဒီ generator တွေလိုမျိုးlow angle high angle အဲ့လိုအသေးစိတ်ကိုသူကမယူတော့ပဲနဲ့သူရှေ့မှာရွေးချယ်ခဲ့တဲ့အတိုင်းဘာဖြစ်မလဲကျွန်တော်တို့ကအင်ဂျီဝတ်စုံလဲပြချင်တယ်ဥပမာ eye level ကcreative လည်းမဟုတ်သေးတော့ eye level လောက်နဲ့ပဲသူကပြမှာဒီဝတ်စုံနဲ့ဒီမျက်နှာဒီလူကပေါ်လွင်မှာပေါ့လေနော်အဲ့ကြတော့ full body shot ကိုသူက recommend လုပ်တယ်ဆိုတော့ရွေးလိုက်ပြီပေါ့အဲ့ဒါရွေးပြီးသွားရင်တော့ပြီးပါပြီဒါပေမဲ့ environment ထဲမှာ location ကိုထပ်ပြီးတော့ရွေးမယ်ဆိုရင်ဒီမှာဒါတွေထပ်ရှိတယ်ပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်နောက်ပိုင်းကျရင်ဒီမှာလို့ကတ်ပြီးတော့ဒီမှာထည့်ပေးပါမယ်ဆိုတော့ဒီမှာတော့ကျွန်တော်တို့က fine art texture wall ဒီတစ်ခုနော်ဒါတစ်ခုကိုပဲရွေးတစ်ခုပဲရွေးလို့ရမယ်တစ်ခုရွေးလိုက်တာနဲ့ဒီမှာသူက prompt ကိုထပ်ပေါင်းဖို့အတွက်ဒီမှာ ready ဖြစ်ထားပြီပေါ့နော်အဲ့တော့ကျွန်တော်ဒါကိုပဲရွေးလိုက်မယ်ဆိုတော့အဲ့ဒါအားလုံးပြီးပြီဆိုရင်တော့ဒါ finalize room နဲ့ကိုသွားကြပြီ finalize room ဆိုတာကတော့ရှေ့မှာရွေးလာခဲ့တဲ့ဟာရှေ့မှာအလုပ်လုပ်လာခဲ့တဲ့ဟာမှန်သမျှကိုဒီမှာလာပြီးတော့ကျွန်တော်တို့ကဓာတ်ပုံထုတ်ကြည့်တယ်သို့မဟုတ်ဓာတ်ပုံရိုက်ကြည့်တယ်လို့သဘောတက်ရောက်တယ်ပေါ့နော်အဲ့တော့ကိုကဘယ်အတွက်ကိုထုတ်မှာလဲဘယ်အတွက်ကိုဘယ်မီဒီယာအတွက်သုံးကျင်တာလဲဆိုတော့ဒီ template တွေလည်းကျွန်တော်တို့ဒီမှာအစင်သင်းလုပ်ပေးထားတယ်အဲ့ဒီဟာတွေကဒီမှာဒါရွေးလိုက်မယ်ဆိုဒီမှာဒါကိုပြောင်းသွားမယ်ဒါရွေးလိုက်မယ်ဆိုဒီမှာပြောင်းသွားမယ်လောလောဆယ်မှာတော့video portrait ပုံပဲထုတ်မယ်ဆိုတော့ကျွန်တော်တို့ဒါ3-4 portrait နဲ့ပဲထုတ်လိုက်เนาะအဲ့တော့ဒီမှာဒါလေးတွေကတော့ဒါတွေကတော့ကျွန်တော်တို့ထပ်ပြီးတော့အသေးစိတ်ရှောက်ရွှေ့နေဖို့မလိုအပ်ပါဘူးသူက AI နေပြီးတော့အကောင်းဆုံး setting ကိုတော့ပြင်ထားပြီးပြီဆိုတော့ user တယောက်အနေနဲ့လည်း cloud တွေသိများလာကျွန်တော်တို့လုံးမလုပ်ချင်တော့ဘူးဒါလည်းဖြစ်တတ်တယ်လေဒါမှမဟုတ်အားလုံးကို ready လုပ်ပေးထားတဲ့အနေအထားတွေပဲများပါတယ်လောလောဆယ်မှာတော့ထွက်လာပြီပေါ့ကျွန်တော်တို့ကပုံထုတ်မယ်ဘာညာဆိုရင်တော့ Adobe RGB ကိုရွေးတာမျိုး Facebook Messenger ဘာညာmedia တင်တာလောက်ကတော့ sRGB ကိုရွေးပြီးတော့generate လုပ်လိုက်ရပါတယ်เนาะအဲ့ဒီအချိန်မှာဒီနေရာကိုရောက်လာပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီမှာ master universal prompt ကိုတစ်ချက်နှိပ်လိုက်ရမယ်เนาะအဲ့ကြတော့မှရှေ့မှာရှိသမျှသိမ်းဆဲလာတဲ့သူ့ရဲ့ memory ဒီ prompt ခေါ်ရပေါ့ put taker တွေခေါ်တာပေါ့သူတို့အခန်းတစ်ခုချင်းမှာကောက်ယူသိမ်းဆဲထားတဲ့အချက်လက် prompt တွေကိုဒီမှာလာပြီးတော့ဒီပေါ့လုံးဝပုံထုတ်ဖို့အတွက်အစင်သင့်ဖြစ်ပြီးသား prompt တစ်ခု structure ကောင်းတဲ့ prompt တစ်ခုဖြစ်သွားပြီပေါ့အဲ့ဒီဟာကိုသူကဒီမှာပေါ်ပြเนาะဒီမှာလာပြီးတော့ပေါ်ပြပြီးအဲ့မှာ structure ရဆိုရင် structure ဖွဲ့စည်းထားပုံကဒီလိုဖွဲ့စည်းထားတယ်ပေါ့အဲ့ဒီမှာเนาะသူ့ရဲ့ဟိုဘက်ကနေကောက်လာတဲ့ဟာတွေဆိုဒီထဲကိုပြစ်ထည့်လိုက်တာပေါ့ဒါကတော့ prompt နဲ့ health အနေနဲ့တိုင်းတာတဲ့ဘာလေးပါဒီမှာဆိုရင်ကြည့်လိုက် scene data missing ကိုပြเนาะ scene data missing ဆိုတော့ကျွန်တော်တို့ကဒီဟာကိုbackground တွားပြီးတော့မယူထားသေးဘူးအဲ့ဒီဟာကမယူထားဘူးဆိုတော့ကျွန်တော်တို့ကဒီလူကိုပဲပေါ်ပြချင်တာများတယ်အခုရဲ့workflow အပြင်ရလေscene ရဲ့ရန်ကြီးကို
အဲ့ဒါကိုသူက mention တက်တက်မယူတော့ဘဲနဲ့ကျွန်တော်က background လုပ်တဲ့ကိုခြံလိုက်တာပေါ့ဒါပေမဲ့လည်းအခုဒီ process ကလူမျက်နှာပုံမထည့်ဘူးကိုယ့်ရဲ့ဓာတ်ပုံမရှိဘူးအဲ့လိုလူမျိုးတွေလာပြီးတော့ပုံဖော်တာဖြစ်တဲ့အတွက်ဒီ background chain နဲ့ room ကိုလည်းတွားစရာမလိုတော့ဘူးဒီမှာပဲကျွန်တော်တို့ကပြီးသွားပြီပေါ့နော်အဲ့မှာ platform တွေရွေးမယ်ဒီပုံကိုရလာတဲ့ပုံကိုဘယ်လိုထုတ်မလဲဘယ်မှာထုတ်မလဲပေါ့နော်AI generation တွေအများကြီးရှိတဲ့တိုင်မှာဘာနဲ့ထုတ်မလဲ GPT နဲ့ထုတ်မယ်ဆိုကျွန်တော် GPT ကိုရွေးလိုက်ရင်ဒီအောက်မှာပေါ်မယ်ဒါကိုနှိပ်လိုက်ရင် copy prompt to open GPT chat GPT ဆို chat GPT ကိုရောက်သွားမယ်ဟုတ်အဲ့ဒီမှာ GPT ကိုသွားထုတ်မယ်ဆို GPT ကိုနှိပ်လိုက်ရင်ဒီမှာတော့ပွင့်မယ်ပွင့်ပြီးကျွန်တော်အဲ့ဒါကိုတစ်ခါမှ line ကောင်းတဲ့ပုံမှာလည်းမူတည်တယ်ဒီပုံကိုသွားပြီးတော့prompt ကကျွန်တော်တို့ prompt ကဟိုတော့ဖြစ်တယ်ပေါ့အခုလိုမျိုးမဖြစ်ဘူးဆိုရင်တော့ဒီမှာဟိုပေါ့ paste ချလိုက်page ချပြီးတော့ရင်စောစောတုန်းကရလာတဲ့မျက်နှာနှစ်ခုရှိတယ်ကျွန်တော်တို့မှာဒီမှာရှိတာပေါ့နော်အဲ့ဒါကိုတင်ထားတာလဲရှေ့မှာတင်ထားခဲ့ရင်လည်းကောင်းတယ်ဒီမှာလည်းဒီမှာကျမှတင်လဲရတယ်စောစောလိုမျက်နှာတစ်ခုလုံးကိုပုံထွက်လာတဲ့ဟာလဲကျွန်တော်တို့မှာရှိနေတယ်ဟုတ်တယ်မလားအဲ့တော့ဒီ ChatGPT ပေါ်မှာအဲ့ဒီပုံကိုတွားပြီးတော့ reference ယူဖို့အတွက်သူ့ဒီပုံပေါ့နော်ဒီပုံကိုကျွန်တော်ဒီမှာတင်ပေးလိုက်မယ်တင်ပေးလိုက်ပြီဆိုဒီနှစ်ယောက်ရဲ့ပုံပန်းသဏ္ဍာန်ကိုသူကဒီမှာထုတ်လိုက်မယ်ပေါ့အဲ့တော့ကျွန်တော်ဒီမှာရှိနေတဲ့ scene တွေနဲ့တခြားသောenvironment ကိုပံ့ပိုးတဲ့အရာတွေနဲ့တော့ပေါင်းပြီးတော့ ChatGPT ကထုတ်မယ်ပေါ့ဒီ ChatGPT ကိုတော့ထုတ်တယ်ဆိုတာဟို free ပါပဲမိတ်ဆွေက plus account ဝယ်ထားတယ်ဆိုရင် plus နဲ့ညီတဲ့ပုံရေးအတွက်ထုတ်လို့ရမယ်ပေါ့နော် free ဆိုလည်းတစ်နေ့ကို9ပုံ10ပုံဆိုလည်း10ပုံပေါ့အဲ့တော့ကျွန်တော်ဒါကိုနှိပ်ထားခဲ့လိုက်ပြီးတော့ထားလိုက်ပြီနော်ဒါက ChatGPT ကိုမှသွားထုတ်တယ်နောက်တစ်ခုကကြတော့နောက်တစ် platform တစ်ခုကိုရွေးမယ်ဆိုရင်ကြတော့ဒီမှာထပ်ပြီးလို့ပြောပြအောင်ပါကဒီမှာရှိတဲ့ဒီမှာ download face ဆိုတာပေါ့နော်ဒါလေးကို download လုပ်မယ်ဆိုရင်ဟုတ်ပြီဒီမှာ download ပြီးအဲ့ဒါတော့ face ကိုလည်းတွားပြီးတော့တင်လာပေါ့နော်ကျွန်တော်ဒါကိုသိမ်းလိုက်မယ်သိမ်းပြီးသွားရင်အခု ChatGPT မှာပဲသူက cloud နှစ်ခုပါတယ်ဒါကကြတော့ generate preview ရဲ့ ChatGPT ရဲ့တကယ် engine နဲ့ဒီထဲမှာလာပေါ်လာပြီးတော့ preview လာပြခိုင်းတာပေါ့တကယ်လဲ generate လို့ဒီမှာလာပြအဲ့ဒါကကြတော့ဒီ API cost ကုန်မယ်အဲ့တော့ကျွန်တော်တို့စမ်းကျင်တယ်ဆိုလဲစမ်းလို့ရတယ်ဒီမှာလာပြီးတော့ပုံမယ်ပေါ့အဲ့လိုမှအဲ့ဒါကြတော့ဒါစမ်းဖို့အတွက်နဲ့ကျွန်တော်ကဒီမှာ ready ဖြစ်ဖို့အတွက်ပဲရည်ရွယ်ထားတဲ့ button ဖြစ်တယ်အဲ့ဒါကိုတော့ဟိုမနှိပ်ဘဲနဲ့ပတ်စံကုန်တာပေါ့နော်နှိပ်ရွယ်ဆိုရင်တော့အဲ့တော့ဘာပဲဖြစ်ဖြစ်ကိုက ChatGPT ပဲဖြစ် Gemini ပဲဖြစ်ဖြစ်အလကားသွားထုတ်လို့ရတာဆိုတော့အဲ့မှာပဲသွားထုတ်ပြီဆိုတော့ဒါလေးကတော့ဘာပဲဖြစ်ဖြစ်ထည့်ထားပေးတာနောက်ပြီးတော့ Gemini ကိုထုတ်မယ်ဆိုလည်းဒီလိုပဲအဲ့ဟာကို copy prompt ပြီးတာနဲ့ဆို Gemini ကျွန်တော်တို့ရဲ့အကောင့်မှာတော့ပွင့်မယ်သူ့လည်းအဲ့လိုပဲထည့်ပေးလိုက်မယ်အဲ့ဒီမှာ create image ကိုနှိပ်လိုက်တော့ပို့ပေးကြတယ်နောက်ဆို prompt ကိုပြန်ပြီးတော့ပြန်လို့လုပ်နေသေးတယ်အဲ့ဆောလောတော့ down လိုက်တဲ့ဒါကိုထည့်လိုက်နော်ဒါဆိုရင်သူကဒီမျက်နှာကိုယူပြီးတော့လုပ်ပြီးပြီပေါ့နော်ဒါကတော့ရိုးပဲလူတိုင်းလုပ်တတ်တဲ့ပုံပန်းသဏ္ဍာန်နဲ့အဲ့ဒါကကျွန်တော်တို့ဟိုမဖြစ်ဘူးအဓိကကိုယ့်ရဲ့ face ID လေးကိုယူလာပြီးတော့ preview ကြည့်ဖို့အတွက်ဒီ UI platform တစ်ခုကကူညီပေးတဲ့သဘောပါနော်နောက်တစ်ခုကကျတော့ draw this ပေါ့ဒါကတော့ draw this ကကျတော့ကျွန်တော်တို့ရဲ့ server ထဲမှာကိုယ်ပိုင် server ထဲမှာရှိနေတဲ့image generator engine တခုနဲ့အလုပ်ပုံထုတ်တာပေါ့အဲ့ဒီဟာကကြတော့လက်တလုံးမှာကျွန်တော်တို့ကဒီပုံစံမျိုးနဲ့ယူထားလို့မရဘူးအဲ့အတွက်ကိုကျွန်တော်တက်ရှင်းပြเนาะအဲ့တော့ဟို UI တခုကိုဟိုပေါ့ local server local host တခုကိုထပ်ယူပါအဲ့ဒါကိုကျွန်တော်တက် recording လုပ်ပြီးမယ်အဲ့တော့ draw this မှာတော့ထုတ်တယ်ပေါ့ကျွန်တော်ကအခုရနေလားမရနေဘူးတော့ local host မဟုတ်တဲ့အတွက်เนาะအဲ့တော့ဒါကိုနှိပ်လိုက်တာနဲ့သူက draw this မှာတော့ထုတ်ပြီအဲ့ဒါကိုကျွန်တော်တက်ပြမယ်နောက်တစ်ခုကတော့ config UI တို့ Midjourney တို့အတွက်လည်း ready လုပ်ပေးထားတယ် config UI သမားတွေအတွက်ဆိုရင်တော့ဒါကို download လုပ်လိုက်ပြီးသူက negative prompt နဲ့ positive နဲ့နှစ်မျိုးခွဲပြီးတော့ workflow JSON မှာပေးထုတ်ပေးလိုက်เนาะအဲ့ဟာက config UI Midjourney သမားတို့ Midjourney ကတော့ဘာလို့ခွဲထားတာလဲဆိုတော့ Midjourney အတွက်ကကျွန်တော်တို့နိုင်ငံလည်းတိတ်တော့မသုံးပါဘူးဒါပေမဲ့လည်းသုံးခြင်းတဲ့လူများရှိကောင်းရှိခဲ့ရင်ဆိုတဲ့အတွေးလေးနဲ့ပေါ့နော်သူက prompt ရဲ့ structure ပုံစံကဒီလိုမျိုးဒီ prompt ကဒါ natural language နဲ့သူကကျွန်တော်တို့နေ့စဉ်သုံးဘာသာစကားတွေနဲ့ရှင်းပြထားပြီးတော့ flex model တွေ z image model တွေစတဲ့ NV model အဲ့ဒီ model တွေကသူကနေ့စဉ်သုံးဘာသာစကားကိုကြားလိုက်တာနဲ့
ရေးလိုက်တာနဲ့အဲ့ဒါကိုသူတို့နားလည်မှုစွမ်းအင်မြင့်နေပေါ့နောက်တစ်ခုကကျတော့အဲ့ဒီမတိုင်ခင်မှာပေါ်ခဲ့တဲ့stable diffusion SDSL model image model အမျိုးအစားတွေကကြတော့သူတို့ကကြတော့ negative prompt နဲ့ positive prompt ကိုအရင်လေးထားပြီးတော့လိုက်နာတယ်ခုနောက်ပိုင်းပေါ်လာတဲ့ image model တွေကကြတော့ negative ကိုသူတို့ကသိပြီးတော့မကြည့်တော့ဘူးဘာလို့ဆိုတော့သူတို့ရဲ့ဘာသာစကားလိုက်နာမှုနားလည်နိုင်မှုစွမ်းရည်ကမြင့်လာတဲ့အခါသူက negative ကိုမကြည့်တော့ဘဲနဲ့သူမထည့်ရမယ့်အရာကိုသိလာတဲ့သဘောပေါ့နော်အဲ့ပုံစံနဲ့သူအလုပ်လုပ်တဲ့ဖြစ်တဲ့အတွက်ကိုက draw things မှာပဲဖြစ်ဖြစ်တခြားသော ChatGPT အုပ်စုတွေပေါ့ဒီ natural language ကိုကြိုက်တဲ့အုပ်စုတွေကိုထုတ်မယ်ဆိုရင်ဒီ prompt နဲ့တော့ထုတ်တာပေါ့အဲ့တော့ကိုကတကယ်လို့ဟိုးတော့အတိုင်းပဲသုံးနေခဲ့တဲ့ SDSL ပဲလိုချင်နောက်တစ်ခုကကြတော့ negative prompt ကိုလည်းလိုချင်သေးတယ်ဆိုတဲ့လူမျိုးတွေအတွက်ကတော့ဒီမှာ negative prompt ကိုကူးယူလို့ရတယ်ပေါ့ပြီးရင် weight syntax ဆိုတာကတော့ဆိုတော့ပြောရမြစ်ဂျာနီအုပ်စုနဲ့တူတဲ့ model တွေသူတို့ကကြတော့ဒီလိုမျိုးဒီလို structure နဲ့သူတို့ကမကြိုက်ဘဲနဲ့စကားလုံးတွေအတူပဲပြောပြီးတော့ဘာခေါ်လဲweight တွေနဲ့ချိန်ရပေါ့ဒီနော်ဝင်လာခွင့်ပေးတခုခုကိုမထည့်ခြင်းဘူးဆိုရင် तू ကအဲ့မှာ weight နှစ်ဖက် balance ကိုပြလိုက်တယ်ဥပမာ1.10ဆိုရင်ဒါဒီဟာကို तू အရန်လိုချင်တဲ့သဘောမျိုးအဲ့လိုမျိုးတွေနဲ့ तू ကဒါကိုဒီ prompt structure အနေနဲ့ကတော့အဲ့လိုမျိုးရှိတယ်ပေါ့အဲ့တော့အကုန်လုံးအတွက်ကိုအဆင်ပြေအောင်ထုတ်ပေးထားတယ် copy ပြီးတော့သွားလို့ရတယ်စသဖြင့်ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ကထုတ်တဲ့အပိုင်းကဆိုတော့ရောက်ပြီနော်အဲ့တော့ဒီမှာလာပေါ်လိမ့်မယ် draw things မှာကျွန်တော်ထုတ်လိုက်ပြီဆိုရင်လည်းဒီမှာလာပြီးတော့ပေါ်မယ်အဲ့အတွက်ကိုကျွန်တော်တက်ပြမယ်ဆိုတော့ဒါကChatGPT နဲ့တော့ကြည့်ရင်ထွက်လာပြီပေါ့ဒီနော်အဲ့ဒီလိုမျိုးထွက်လာပြီအဲ့တော့သူ့ရဲ့ဒီ face ID ဖမ်းထားတာကိုဘာလို့ညာ ChatGPT ရဲ့intelligence အရာတော့တော်တော်ကောင်းပါတယ်ဟို Gemini လည်းကောင်းတယ်ဒါပေမဲ့ image engine ကနည်းနည်းလေးတော့ဟိုပါတော့ဗောနော်သူတို့ရဲ့ face ကိုဖမ်းတဲ့ပုံစံတဲ့ဒီမှာကျတော့ကျွန်တော်တို့ကဒီဒါကိုပဲထည့်ပေးလိုက်တာဖြစ်တဲ့အတွက်သူက post အရာလည်းဒါတယ်လေနှစ်ဖူးချင်းထိတဲ့ post ကိုကျွန်တော်ရွေးချယ်ခဲ့ရဖြစ်တဲ့အတွက်ဒီလိုမျိုးပေးတယ် ChatGPT ကတော့ဒီပုံစံတစ်မျိုးနဲ့ပေးတယ်သူ့ကိုကျွန်တော်ကထည့်ပေးလိုက်တာကမတက်ရက်ပုံပဲထည့်ပေးလိုက်တာမျက်နှာပုံမထည့်ပေးလိုက်ဘူးတကယ်တော့ face ID ကိုထုတ်တင်တာကကျွန်တော်ဒီဟောပေါ့မျက်နှာရှစ်တဲ့ပုံပဲအများတော့ထုတ်လိုက်တဲ့နဲ့ပြီးတော့မှသူတခြားသော fashion room ဘာလို့မှတေချာလေးသွားလုပ်တာပေါ့နော်ဒါကျွန်တော်ခုလုပ်ပြတာဒီ free ရတဲ့ gen သူက image gen တွေကနေပြီးတော့ထုတ်လိုက်တာပေါ့နော်အခုဆိုရင်ဒါကျွန်တော်တို့ UI platform ပေါ်မှာပေးလိုက်ရတာက API cost ပေးလိုက်ရတာကဒီတပုံထုတ်တာပေးလိုက်ရတယ်face ကိုထုတ်တာကကျွန်တော်မပေးရသလောက်နီးပဲအဲ့ဒါကမရှိမကောက်ထားဘူးသူက free model နှစ်ခုကိုကျွန်တော်မျှပြီးတော့သုံးပေးထားတာပေါ့နော်အဲ့တော့ဒါက platform နဲ့ထုတ်တဲ့အနေထားရပြီးသွားပြီပေါ့နော်အဲ့တော့ဒီမှာရှိတဲ့ club လေးတွေကိုကိုယ့်ကိုတေချာလေးလေးလာကြည့်ပြီးတော့ကူးတင်တာကူးသိမ်းတင်တာသိမ်းပြီးတော့ပြီးရင်ဒီမှာဆိုရင် down export JSON ဆိုပြီးတော့ JSON file နဲ့ hurry prompt တစ်ခုလုံးကိုကျွန်တော်သိမ်းထားလို့ရတယ်အဲ့တော့နောက်ပိုင်းမှာကျွန်တော် prompt library နေတဲ့မှတ်စုထားဖို့အတွက်အခန့်တစ်ခုထပ်ပေးဖို့တွေးထားတာရှိတယ်အဲ့ဒီမှာတော့သိမ်းတာကိုကြိုက်တဲ့အချိန်မှာပြန်ပြီးတော့အသုံးပြုလို့ရအောင်เนาะအဲ့တော့ဒီမှာရှိတဲ့ဟိုဟာတွေကလည်းအားလုံးကအဲ့မှာပြန်ပြီးတော့နောက်ဆုံး finalize မှာဒါလေးတွေပြန်ပြီးတော့စိတ်ကရွေးပြီးတော့ကိုလိုချင်တဲ့ resolution နဲ့ကိုလိုချင်တဲ့အချိုးနဲ့ဒါတွေကိုထုတ်ယူလို့ရပါပြီအဲ့ဒါကအခုပြောတဲ့ဒီအရှိအခန်းပေါ့နော် horizontally အကန့်တစ်ခုကကျွန်တော်ဓာတ်ပုံဆရာတွေသုံးချင်လဲသုံးမသုံးချင်လဲလို့ရတယ်တခြားသော fashion designer တွေနဲ့ makeup artist တွေပြီးတော့ content creator တွေအတွက်ရည်ရွယ်တဲ့အပိုင်းဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့နောက်တစ်ပိုင်းကကျတော့ဆက်မှုရလို့သူကမရှိတော့ဘူးကျွန်တော်တို့ဓာတ်ပုံဆရာတွေ studio ဓာတ်ပုံဆရာတွေကိုလိုအပ်တဲ့အခန်းကိုဝင်ပြီးတော့သုံးဖို့အတွက်ဖြစ်သွားပြီပေါ့နော်ဒီဘက်နောက်ပိုင်းအခန်း၄ခန်းကတော့ဘာလဲဆိုရင် generate background room ဆိုတာရှိမယ်ကျွန်တော်တို့ရိုက်ထားတဲ့ဓာတ်ပုံတွေကိုလာပြီးတော့ background တွေ change ရမယ်တခြားenvironment တစ်ခုတည်းကိုပို့မယ်စသဖြင့်ပေါ့အဲ့ဒီလိုမျိုးအတွက်ဒီမှာ background change ဖို့လာပြီးတော့အဲ့မှာကျတော့ကိုယ့်ရဲ့ပုံကိုကျွန်တော်ထည့်ရတော့မယ်ဒါကိုယ်ဆိုင်မှာလာရတာဆိုတော့ကိုယ့်ရဲ့ပုံကိုထည့်ပြီးတော့လုပ်မယ်ပေါ့အဲ့တော့ဒီမှာလည်း2မျိုး3မျိုးရှိမယ် main subject ကိုကျွန်တော်တင်မယ်ဒါကိုတင်လိုက်ပြီဆိုရင်သူ့ရဲ့ original အချိုးအတိုင်းပဲသူကဟိုဖြစ်မယ်ဒီပုံဆိုရင်နည်းနည်းလေး high angle
ကနေရိုက်ထားသလိုဖြစ်နေတယ်နော်အဲ့တော့ AI ကအကောင်းအဲ့တိုင်းပဲထုတ်ပေးနိုင်မလားပါလားကျွန်တော်ကြည့်ကြတာပေါ့အဲ့တော့ဖြည်းဖြည်းချင်းပဲပြောရရင်အခုဒီမှာ main subject ဆိုပြီးတော့ကျွန်တော်တစ်ခုထည့်လိုက်ပြီးအဲ့တော့ AI generate တဲ့ဒီပုံရဲ့ background ကို AI ကိုကြည့်ပဲတာဝန်ပေးပြီးတော့လုပ်ခိုင်းမှာလားပေါ့နော်ဒါမှမဟုတ်ကျွန်တော် reference photo တစ်ခုပေးမှာလားပေါ့ကျွန်တော်တို့တင်ထားတာရှိရင်လည်းတင်ထားတဲ့အလျောက်ဒီမှာယူလိုက်ပြီးတော့အဲ့မှာ background တစ်ခုလမ်းယူလိုက်လို့ရတယ်နောက်တစ်ခုကကြတော့ဒီမှာ browse prompt like a bedrock library ပေါ့အဲ့ bedrock library ထဲမှာကျွန်တော်တင်ထားတဲ့ကျွန်တော်ထည့်ထားတဲ့အရာလေးတွေရှိမယ်ကောင်းလို့ရလေးနောက်ပိုင်းမှာလည်းဆက်ပြီးတော့ထပ်ထည့်ပေးသွားအောင်မယ်စုံလေးဖြစ်လာအောင်နည်းနည်းလေးcategory လည်းများအောင်အသုံးပြုတဲ့လူတွေလည်းများရွေးချယ်လို့ရအောင်ကျွန်တော်ထည့်သွားပေးမယ်အခုလောလောဆယ်မှာတော့ဒီလောက်ပဲရှိသေးတယ်ဟုတ်ကဲ့အဲ့မှာ outdoor ဆိုရင်ဒါတွေပေါ့ဒီဟာလေးဒီပုံလေးဒါမှန်ကတော့ကျွန်တော် outdoor ကိုဒီလိုမျိုးတစ်စီးနဲ့ကိုပြချင်တာမဟုတ်တစ်စီးနဲ့ကိုကျွန်တော်နေ့နဲ့ညနဲ့ပဲပြချင်တာဒါပေမဲ့လောလောဆယ်မှာကျွန်တော်ဒါဒီပုံတွေပဲအမှန်ကတော့ view ထပ်ပြီးတော့ရာသီဥတုကွဲသွားတဲ့ပုံစံဖြစ်နေတာပေါ့နော်အဲ့တော့ဒါဒီလိုရှိမယ် anterior ဆိုရင်လည်း anterior လျောက်အတွင်းမှာအတွင်းကန်းပုံတွေကိုနေ့နဲ့ညနဲ့သူကကြည့်လို့ရတဲ့အပိုင်းဆိုရင်နေ့နဲ့ညရှိမယ်နော်အဲ့တော့ night view ကိုကြည့်ချင်ဒါလေးကိုနှိပ်လိုက်ဒါဆိုအားလုံးက night ပုံစံမျိုးမြင်ရမယ်ချို့ creative photographer တွေအနေနဲ့ကဒီလိုမျိုး background လေးကို night background လာပြောင်းလို့ရတယ်ဒါပေမဲ့တခုရှိတာကဒီမှာတွေ့နေရတဲ့ပုံကကျွန်တော်ကဟို reference အနေနဲ့ပဲသွားတာဆိုရင်ဒီထဲကဟာကိုသူက AI က reference ယူပြီးတော့ပဲထုတ်သွားမှာတကယ်လို့မဟုတ်ကျွန်တော်အဲ့ဒါအတိအကျလိုချင်တယ်ဆိုရင်じゃဒီပုံကိုကျွန်တော် download လုပ်အောင်ပေါ့နော်ဒီပုံကို down လိုက်ပြီးတော့ code ကို down ပြီးတော့အဲ့ဒါကိုharmonize rule နဲ့မှာဒီ harmonizer rule နဲ့မှာတွားပြီးတော့ထပ်ပေးရအောင်နော်အဲ့ဒါဆိုရင်တော့ဒီထဲကအတိုင်းပုံစံအတိအကျထွက်မယ်အခုကတော့ကျွန်တော်ဒါကိုရွေးချယ်လိုက်ပြီးတော့ဒီမှာ reference အနေနဲ့ပဲညွှန်းလိုက်တယ်ပေါ့ညွှန်းပြီးတော့အဲ့ဒါကိုAI ကဖတ်ပြီးတော့ဒီမှာထည့်ပြီးနော်ဒေါ်လာစင်မှာအဲ့တော့ဒီမှာ reference background room ကိုရွေးထားမှဒါလေးကပေါ်လာမယ်ဒါတခြားဟာရွေးထားရင်သူကပေါ်လာမှာမဟုတ်သူနဲ့မဆိုင်တဲ့အတွက်နော်အဲ့တော့ဒီမှာဒါကိုရွေးလိုက်ပြီးတော့ကျွန်တော် keep original light ကိုပဲထားတယ်ပဲဆိုပါတော့အဲ့ဒါအားလုံးကဒီမှာဒါတွေကတော့ဒါကတော့ကျွန်တော် balance ပဲထားရတယ်တိတ်ပြီးတော့ရေးပါတဲ့ပုံပန်းတဲ့တော့မဟုတ်တော့ဆိုတော့နောက်ပြီးတော့အားလုံးပြီးသွားရင်ကျွန်တော်ဒီမှာ prompt ကို build လုပ်အောင်เนาะ background prompt ကို build လုပ်လိုက်တယ်မလုပ်ဘူးဆိုရင်ဘာဖြစ်မလဲဆိုကျွန်တော်တို့ရလာတဲ့ background ကကျွန်တော်တို့အမှတ်တမ်းမရှိတော့ဘူးဖြစ်သွားမယ်အဲ့လိုမျိုးပေါ့เนาะအဲ့ဟာကိုယူထားမယ်ဆိုတာကျွန်တော်ဒီမှာ copy ယူလိုက်ပြီယူပြီးတော့ကျွန်တော်တို့ဒီ generated ဖြစ်တဲ့ဟာပဲ raw thing ဆိုတော့ကျွန်တော်အမြန်ထုတ်လိုက်မယ်ဆိုပါတော့เนาะဒါထုတ်လိုက်တယ်ဆိုတာတကယ်တော့ယူထားဖို့တင်ထားဖို့တခုဖြစ်သွားတာပေါ့နော်နောက်တစ်ခုကကျတော့ဒီ generate လုပ်တဲ့ဟာဒီ reference photo ဘယ်လောက်ပဲပြဟိုမှန်ခြင်းမှမှန်ပါလေမှန်ခြင်းမှမှန်ပါတူခြင်းမှတူပါတခါနဲ့တူမှာမဟုတ်အဲ့တော့ဒီသတို့သားနဲ့သတို့သမီးက3-4ပုံမှာပုံက AI generate လုပ်တာမျိုးဖြစ်နေနိုင်တယ်ပေါ့ reference photo ပြတာတော့မှဖြစ်ကောင်းဖြစ်နေနိုင်တာဖြစ်တဲ့အတွက်ဒီ prompt ကိုယူထားလိုက်ပြီးတော့GPT မှာတွတ်ထုတ်ထားလိုက်လေရတယ်ပေါ့လေသဘောကတော့နော်ဗမာထုတ်ပေါ့ဒီမှာ तू ကအဲ့လိုမျိုးရတယ်ပေါ့အဲ့ဟာကိုကျွန်တော်တင်ထားလိုက်တယ်ဆိုရင်ဒါဒီနည်းနည်းလေးနီးဆက်အမှန်ကန်ထဲမှာထည့်ပေးနေမှာပေါ့အဲ့တော့ဟုတ်ပြီဒါကိုဒီလိုပဲရွေးတယ် prompt လဲဒီဆောက်ပြီးသွားပြီဆိုရင် generate နဲ့ရုံပဲ generate တာပေါ့ဒီကပုံကိုကြာတာက तू ကပုံမှန်ပြောလို့လဲပုံမှန်တွက်လို့လဲမရဘူးဒါပေမဲ့အာမခံလို့ရတာကcredit 2 unit ကနေပြီးတော့6-7အထိတော့မကြုံဘူးပေါ့နော်ကျွန်တော်ထိန်းထားတာဘယ်လိုလဲဆိုတော့တော်တော်များကဘာပဲဖြစ်ပုံလေးတစ်ပုံရလာဖို့ပတ်စံအများကြီးလဲမသုံးနိုင်ကြမသုံးကျင်ကြဘူးပေါ့နော်အဲ့လိုခါမျိုးမှာကျွန်တော်အသက်တာဆုံးတဲ့ quality ကလည်းကိုယ်အသက်တာရမ်းလိုက်ပြန်ရင်လည်း quality ကြတော့မကောင်းဘူးဆိုရင်ကြပို့ပြီးတော့ဆိုးမှာပေါ့လေအဲ့တော့ကျတော့ quality လည်းကောင်းအောင်လက်ခံလို့ရအောင်ကျွန်တော်ဒါမျိုးနည်းနည်းတက်တာရှိတဲ့ price လောက်ပဲကျွန်တော်တွက်ချက်ပြီးတော့လုပ်ပေးထားတာပေါ့နော်အဲ့တော့ဒါလေးရလာပြီပေါ့သူပေးလိုက်တဲ့ prompt ကကျွန်တော်ဒီမှာဒါကိုသူကရည်ညွှန်းချက်ယူလိုက်တယ်အဲ့ဒီရဲ့ပုံကို prompt အဖြစ်ထုတ်လိုက်တယ်ဟောဒီနေရာမှာနော်ထုတ်လိုက်ပြီးတော့သူက prompt ဒီဆောက်တယ်အသစ်ဆောက်ပြီးဒီထဲကိုထည့်ပေးလိုက်တာပေါ့အဲ့အချိန်မှာကျွန်တော် download လုပ်ထားလိုက်မယ် download ထားလိုက်တော့ဒီမှာရောက်ပြီပေါ့နော်အဲ့လိုရပြီဆိုတဲ့အခါမှာဒါဒီ generated အနေနဲ့ပြီးသွားပြီပေါ့လေနော်အဲ့မှာကျွန်တော်နောက်ပိုင်းတစ်ခုကိုပြန်ပြီးတော့အခုတွေ့ရှိတာလေးတွေကလည်းဟိုပေါ့ background ရောင်နဲ့ဟိုနဲ့တိတ်ပြီးတော့မကြိုက်တာလေးလည်းကျွန်တော်တွေးမိတယ်
စား user တွေလည်းအလိုမျိုးလေးတက်တာရှိတယ်ဆိုတော့ကျွန်တော်အဲ့ဒါကိုလည်းပြန်ပြီးတော့ပြင်ဆင်ပါမယ်အဓိကတော့ workflow လေးတစ်ခုကိုထပ်ပြီးတော့ရေးလိုက်ရုံပါပဲเนาะအဲ့တော့ဒါလေးတွေကကြတော့ဒါကကြတော့ AI generate တက်မှာဒါတွေကြိုက်လိုက်ရေးပဲကြိုက်တာ studio ရွေးမယ်ဆိုတော့ဒီဘက်မှာလိုက်ပြီးတော့ auto ပြောင်းနေပြီ studio နဲ့ပတ်သက်တဲ့နောက်ထပ်ပြီးတော့ရွေးချယ်စရာဟိုအမျိုးအစားတွေပေါ့နော် anterior ဆိုလည်း anterior ဒီမှာလိုက်ပြောင်းပြီအဲ့မှာကြိုက်တာကိုရွေးပြီးတော့နှစ်ခုရဲ့ဆိုတာပေါ့ဒါကကြတော့ nature ထဲမှာရောက်နေတယ်ဒါကိုထပ်ရွေးတယ်အဲ့နှစ်ခုရဲ့ပေါင်းစပ်မှုနဲ့သူကဟို prompt ကို generate လုပ်ပေါ့နော်ဒီမှာ background prompt ကို generate လုပ်လိုက်မယ်အဲ့လိုပဲမျိုးတဲ့ပုံစံကြိုက်တယ်ဆိုရင်ဒီမှာသွားတယ်ဒါတစ်ခုရွေးလိုက်တယ်ဆိုရင်အဲ့နှစ်ခုရဲ့ပေါင်းစည်းမှုနဲ့ဒီအောက်ကအရာကိုပေါင်းစည်းပြီးတော့ဒီမှာ prompt လုပ်လိုက်တာပေါ့နော်အဲ့ဒီပုံစံအဲ့ဒီမှာလည်းဒီမှာတခါတည်းဒီ background ကိုတတ်ထုတ်ကြည့်ချင်လို့လည်းရတယ် GPT ကိုနှိပ်လိုက်ရင် GPT ကိုတက်သွားလိမ့်မယ်နော်အဲဒီမှာဆိုရင်ဘာမှမနှိပ်ရဘဲနဲ့ auto ပေါ်တယ် auto ပေါ်ကျတော့ generate တစ်ချက်လုပ်ထားလိုက်ဒါဆန်းလိုက်တာပေါ့ဒီ background ကိုဘယ်လိုထွက်လာမလဲအဲ့ဒီမှာ Gemini ကိုတတ်ထုတ်ချင်တယ်ဆိုလည်း Gemini ကိုထုတ် Gemini ကတော့တေချာပေါ့ paste လုပ်ပေးရမယ်သူက website ကသူကအပြင်ဟိုဟာကိုတောက်အပြင်ဟိုဟာပေါ့ auto ခွင့်မပြုထားဘူး GPT ကတော့ခွင့်ပြုထားတယ်တက်တယ်ပေါ့နော်အဲ့တော့ထွက်လာပါလိမ့်မယ်သူတို့တွေက draw this မှာထုတ်ချင်တယ်ဆိုလည်းကျွန်တော်တို့ draw this မှာထုတ်လိုက်ပြီပေါ့ဒါကစောစောကပြောတဲ့ပုံစံရတော့သိချင်လို့သူ့ရဲ့ prompt တိဆောက်ပုံရသိချင်လို့ထုတ်လိုက်တာလည်းဟုတ်တယ်ပေါ့အဲ့လိုမျိုးပဲ cinematics ကိုရွေးထားရင် cinematics နဲ့ပတ်သက်တဲ့ဒီမှာရွေးချယ်စရာတွေပေါ်လာမယ် prompt တိဆောက်ပါလိမ့်မယ်အဲ့ဒါကို base လုပ်မယ်ဒါပါပဲเนาะcustom ဆိုတာကတော့ custom ကိုရေးမယ်ဒီမှာရွေးမယ်မရေးလဲဒါမှရွေးပြီးတော့တောင်းတတာကောင်းကောင်းမွန်မွန်လေးထွက်လာတဲ့ဟိုဟာလေးတော့ဖြစ်လာမှာပေါ့နော်သူရေးထားတဲ့အတိုင်းအဲ့လိုလေးလုပ်ပြီးတော့ base လုပ်လိုက်ရင်ဒီမှာ prompt တစ်ခုထပ်ရမယ် background prompt အဲ့ဒါလေးတွေကိုထိုင်နေပြီးတော့ကို GPT မှာသွားပြီးတော့ထုတ်ပြီးတော့တင်ထားလို့လည်းရတာပဲเนาะနောက်ပိုင်းကျရင်ကိုထည့်တဲ့ဒီမှာအယုတ်ထည့်လိုက်လူထည့်ပြီးတော့ဒီထဲကိုသွားနှိပ်ပြီးအဲ့ကိုတင်ထားတဲ့ကိုတစ်ခါတော့ထုတ်ထားခဲ့တဲ့ဟာလေးကိုဒီမှာလာထည့်လိုက်သဘောကတော့เนาะအဲ့လိုမျိုးဆိုရင်တော့ကိုစတူဒီယိုကိုစီရထုတ်တဲ့ဟာလေးကsignature လေးတစ်ခုဖြစ်ကောင်းတော့ဖြစ်သွားနိုင်တာပေါ့အဲ့တိုင်းလေးပဲသုံးတယ်အဲ့ color လေးပဲအဲ့ color palette ကိုပဲယူပြီးတော့သုံးနေတယ်ဆိုရင်အဲ့လိုဖြစ်သွားနိုင်တာပေါ့နောက်တစ်ခုကကျတော့ prompt only ကတော့ဘာမှသူကဒီ AI က prompt ကိုလုံပြီးတော့ကျွန်တော်တို့ကြိုက်တာကိုဒီမှာထည့်ရုံပဲအဲ့မှာထည့်တာလေသူကကူညီပေးနေပါသေးတယ်เนาะဒီမှာ anterior ဆို anterior နဲ့ပတ်သက်တာကိုဒီမှာထည့်လိုက်တယ်အဲ့ဒါဆိုသူကဒီမှာအဲ့နှစ်ခုရဲ့ပေါင်းစပ်မှုကိုအကောင်းဆုံး prompt တစ်ခုတော့သူကရေးပြီးသွားတာပေါ့ရေးပြီးသွားတော့မှအောက်ကတခါဒါလေးကိုထပ်ရွေးတယ်ပေါ့ Rembrandt lighting အနေနဲ့ရွေးလိုက်တယ်အဲ့ဒါကို prompt တိဆောက်လိုက်တယ်ဆိုရင်သူကထုတ်သွားပြီပေါ့နော်အဲ့ဒါကို generate လုပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာရေးထားတဲ့အတိုင်းကျွန်တော်ကဘာမှတော့ရေးစရာမလိုအမှန်ကတော့ရေးစရာမလိုဘူးတနေရာနေပြီးကူးလာတယ်ဆိုရင်လည်းရလေတနေရာနေပြီးတော့သွားကူးလာတယ်ကိုတစ်ခါထုတ်ထားကူးခဲ့တဲ့သမိုင်းမှာရှိတဲ့ခါလေးကိုဒီမှာသွားကူးတယ်ကူးပြီးတော့ဒီထဲကိုလာပြီးတော့ paste လုပ်လိုက်တယ်အဲ့ဒါဒီလေ prompt တစ်ခုရတာပေါ့နော်ဒီမှာ background တစ်ခုအဖြစ်ထုတ်လိုက်လို့ရတယ်အဲ့တော့ဒီ generated room အနေနဲ့ကတော့ photographer တွေတစ်ခါတည်းရမှာအချိန်ကုန်သက်သာအောင်သုံးချင်တဲ့အခါမျိုးမှာဝင်သုံးလို့ရမယ်ကျွန်တော်တို့ရန်အချိန်ကုန်ခဲ့တဲ့ manipulate လုပ်ခဲ့တာတွေရှိတာပေါ့အဲ့လိုမျိုးခါတွေအတွက်ကိုနည်းနည်းလေးကြော်လွှားလို့ရတယ်ပေါ့နော်ဒီမှာ background ချိန်တဲ့အခန်းပြီးသွားပြီ generated background ပြီးသွားပြီဆိုရင်နောက်ထပ်အခန်းတစ်ခုက harmonizer ပေါ့ harmonizer ကဒီ harmonizer room ကတော့သူကတော့ဘာခေါ်မလဲဆိုတော့ကျွန်တော်တို့manipulate အသေးစားလုပ်တဲ့သဘောလို့ပြောရင်မှန်မယ်ထင်တယ်เนาะသူ့ရဲ့ structure ဖွဲ့စည်းထားပုံက architecture ဘယ်လိုလဲဆိုတော့ကျွန်တော်တို့ပုံတစ်ပုံကိုအကျန်းလုပ်တယ်ပေါ့တစ်ခါတည်းမှာကျွန်တော်တို့ဓာတ်ပုံကိုဘယ်လိုလဲဆိုတော့ background လေးကိုကြိုက်တယ်ဒါလေးကြိုက်တယ်ထားပါတော့အဲ့ဒါလေးကိုယူလိုက်တယ် Photoshop ထဲကိုတင်လိုက်တယ်ပြီးတော့ဒီနှစ်ယောက်ကိုကျွန်တော်တို့ select max နဲ့subject selection နဲ့ယူလိုက်ပြီးတော့ဒီထဲကိုကတ်ပေးလိုက်တယ်ပေါ့နော်ဒီထဲကိုကတ်ပေးလိုက်တယ်ထိုင်ပေးလိုက်တယ်အဲ့ဒါလေးကြီးချဒါပေမဲ့လည်းရိတ်တွေတို့ဘာတို့တွေကဟိုပါပေါ့ logical မကြနေဘူးပေါ့ကျွန်တော်ကအကျန်းတွေဖြတ်ထားတောက်ထားတာဆိုတော့အဲ့မှာအကျန်းတွေဖြတ်ထားတဲ့ဟာကိုတင်လိုက်တယ်ပြီးရင်သူ့နားမှာဘာလေးထားခြင်းတွေလဲတစ်ခုခုထားတယ်ပေါ့ပန်းအိုးလေးလာထားမယ်ပေါ့
အဲ့ဒါအဲ့လိုမျိုးနေရာချကိုယ်တိုင်နေရာချပေါ့ photographer ကသူလုပ်ချင်တဲ့ manipulate ကိုကိုယ်တိုင်နေရာချတယ်နေရာချပြီးတော့အရေးဒီပါညာကျွန်တော်တို့ color balance တွေစသဖြင့်အရာတွေကိုထပ်ပြီးတော့တပုံထဲမှာလာပြီးတော့ပေါင်းဆက်ဖို့အတွက်တော့နည်းငယ်အချိန်ကုန်ပြီးတော့အခက်အခဲရှိကြတာပေါ့အဲ့လိုမျိုးလုပ်ချင်တဲ့ဆန္ဒတစ်ခါတည်းမှာကျွန်တော်တို့ဖြစ်တတ်ပါတယ်အဲ့လိုဖြစ်တဲ့အခါမျိုးမှာကိုက background လေးယူလိုက်တယ်ဒီဘာလေးကိုဖြတ်ယူလိုက်တယ်ဖြတ်ယူလိုက်ပြီးတော့ဒီပေါ်မှာလာတင်လိုက်တယ်ပေါ့အဲ့လိုမျိုးအခါမျိုးကြုံနေဆိုရင်တော့ဘာဖြစ်မလဲဆိုတော့အဲ့ဒါကိုဒီမှာလာပြီးတော့တင်နော်အဲဒီတော့ဒီပုံလေးကိုကျွန်တော်ဒီမှာထည့်လိုက်တယ်သူကသပင်တွေပါလေဒီမှာတက်ရက်မဟုတ်ဘူးအကျန်းတွေဖြတ်ထားတာပေါ့အဲ့ဒါရှိမယ်ပြီးတော့ဒီမှာအရေးတွေပါဘာမှမရှိဘူးဒါပေမဲ့ကောက်တင်ထားတဲ့သဘောပေါ့နော်ဒီဟာလေးကိုတော့ကျွန်တော်တို့ကကြိုက်တယ်ဆိုတော့အဲ့လိုအခါမျိုးမှာဒီထဲမှာရှိတဲ့rule တွေပေါ့ rule တွေထဲက effect ရှိတယ်ဒီမှာက cinematic light ရဲ့ golden hour ရဲ့ soft studio ရဲ့ dreamy pastel ရဲ့ nature lock ရဲ့ဒီ natural lock ကကြတော့သူကကြတော့ဒီချီရဲဆိုတဲ့ဟာကို AI ကိုအရန်မပြင်ခိုင်းမဲနဲ့အရာတော်တော်များများကို lock လုပ်ထားပြီးတော့ lighting lock shadow lock အဲ့လောက်ကိုပဲသူကပြင်စီတဲ့သဘောပေါ့အဲ့တော့ကြတော့တိတ်တော့ပြောင်းလဲမသွားဘူးဘယ်လိုနေရာမျိုးမှာလဲပြန်ထိန်းဖို့လဲဆိုတော့အသုံးဝင်ပုံကတော့ကိုယ့်ရဲ့ subject ကိုလည်းလုံးဝမချင်းချင်ဘူးမျက်နှာကတော့ဒါလည်းမချင်းပါဘူးသူကကျတော့တခြားຢာတွေကိုလည်းဒီတိုင်းပဲထားချင်တယ်ပေါ့ဒီမှာဆိုကျွန်တော်ဒါကိုလုပ်လိုက်တယ်ဒီတိုင်း cinematic light relight နဲ့လုပ်လိုက်တယ်ဆိုရင်သူကတော်တော်များများကိုပြင်ချင်လဲပြင်သွားနိုင်တယ်သူချချင်တဲ့အလင်းလမ်းကြောင်းကိုဟောဒီဟာကြီးကိုဖွင့်ထုတ်လိုက်ပြီးတော့မှချတာလည်းဖြစ်သွားနိုင်တယ်ပေါ့နော်ဒါပေမဲ့မျက်နှာနဲ့ဒီ post ကိုတော့အကုန်ထိန်းထားဖို့တော့ကျွန်တော်တို့ကရွယ်ထားတယ်အဲ့တော့လက်လုံးမှာဒီ cinematic relight ကိုပဲအောက်က effect လေးတချို့လေးသုံးလိုက်မယ်ပေါ့နော်အဲ့ဒီမှာ smoke ကိုပါသုံးမယ်ပြီးရင် dust particle ကျွန်တော်ဒီနှစ်ခုထည့်လိုက်မယ်ဒါတွေလည်းနောက်ပိုင်းတော့ဖြည်းဖြည်းချင်းတစ်ခုချင်းဆန်းလို့ရတယ်ကျွန်တော်တို့ဖြည်းဖြည်းချင်းเนาะဆန်းပြီးတော့လည်းတင်ပေးပါမယ်အဲ့တော့အဲ့ဒါရေးပြီးသွားရင်လည်းဒီဘက်မှာ AI ကနေ suggestion လုပ်တဲ့အရာ၅ခုရှိတယ်အဲ့ထဲကနေပြီးတော့ကိုကြိုက်တာကိုယူမယ်ဆိုလည်းရတယ်เนาะအဲ့တော့ golden evening ဆိုရင်တော့အရင်ပြင်းသွားပြီးတော့သူကလည်းနေအောင်တောက်လွန်းနေတာဖြစ်မယ်အတွင်းကန်းတွေပါလေဆိုတော့ဒီ window daylight ကိုယူရတဲ့ပေါ့ပြီးတော့တခြားRoyal Palace mode တွေလည်းရွေးတင်တယ်ကိုနဲ့ light ဖက်ရပေါ့အခုတော့ကျွန်တော်ဒါကိုမရွေးတော့ဘူးဒီရဲ့က effect ကိုမယူတော့ဘူးmirror ပဲနဲ့စစ်ဆေးကြည့်လိုက်မယ်ဘာတွေလိုသေးလဲဆိုတော့ဘာမှတော့မလိုတော့ဘူးဒီမှာအမှန်ချစ်ပေးလိုက်မယ်ပြီးရင်တော့ဒါကို harmonize လုပ်ပြီပေါ့နော်ဒီမှာကကြာချိန်ကကျွန်တော်တို့ပြန်မြ1မိနစ်မပြည့်ပါဘူးဝန်းကျင်1မိနစ်မပြည့်1မိနစ်ပြည့်တဲ့ပုံကြော်ရတဲ့ပုံကတော်တော်ရှားပါတယ်စက္ကန့်40 50အဲ့လောက်အတွင်းမှာတော့ဟောဖြစ်ပါတယ်ပြီးပါတယ်အဲ့မှာတချို့သော user တွေနေတဲ့ connection ကြောင့်မို့လို့AI ဘက်ဟိုဘက်က server ဘက်ကတော့အလုပ်လုပ်သွားပြီဒါပေမဲ့ဟိုမဖြစ်တာပေါ့နော်ဒါလည်းကိုယ့် device ကိုပြန်မရောက်လာတာမျိုးတော့ကြုံတတ်တယ်အဲ့ဒါအဲ့ဒီမှာသူ cinematic lighting အနေနဲ့ smoke နဲ့dust particle ရဲ့ effect ကိုသူပေးသွားပြီစပင်းတွေပါတော့ပြန်ဖြည့်သွားပြီအဲ့တော့ဒါကိုကျွန်တော်တို့ကကြိုက်တယ်ဆိုရင်တော့ဟိုဖြစ်တယ်ပေါ့နော်အခုဒီမှာ after ဆိုတာကျတော့နောက်တစ်ဆင့်ထပ်ပြီးတော့ပထမသူက generate လုပ်ပြီးတော့ပေါင်းစပ်လိုက်တာဒီအဖြေဒီ result ကိုသူကယူလိုက်နော်ဒါကို after အနေနဲ့ထပ်ပြီးတော့ကျွန်တော်နောက်ထပ်ပြီးတော့ပုံမှာဒါပေမဲ့ဒီပုံရဲ့သူ့ရဲ့ AI generate ရဲ့အဆင့်ကိုတော့ဆိုတော့ release မလုပ်သေးဘူးမလွှတ်သေးဘူးနောက်တစ်ဆင့်ကိုထပ်ပြီးတော့ run ကျင်သေးတယ်ပေါ့နော်အဲ့တော့ after run ကျင်သေးတာတော့မဟုတ်ကျွန်တော်တိဆောက်ထားတဲ့ workflow ရပါဒါကိုထပ် run မှသူကအပြည့်စုံအပြည့်ဟိုပြီးမှာအဲ့တော့ဒါကိုကျွန်တော်ထပ်နှိပ်မယ်အဲ့မှာကျမှသူကအပြီးဟိုပါကျွန်တော်ထည့်ထားတဲ့ပုံနဲ့ဒီမှာဟိုပါကိုပြသွားပြီပေါ့နော်ဒီမှာ subject ရဲ့ဟိုပါလေးကနည်းနည်းလေးသူက perspective ကိုပြင်သွားတယ်သို့ပေမဲ့angle ကြောင့်မို့လို့ angle ကိုက်အောင်လို့သူပြင်သွားတယ်မျက်နှာကိုတော့ဟိုမထိခိုက်အောင်တော့ထိန်းသွားတယ်ပေါ့နော်ဒီပုံစံမျိုးဒီလောက်ကနေပြီးတော့ဒီလောက်ကယူတယ်ရတယ်ပေါ့လေဒါ result ဒီဟာနှစ်ခုရဲ့ effect ပေါ့အဲ့ဒါရတယ် okay အဲ့ဒါပြီးသွားပြီဆိုတော့ဒါသူကပြ before after ပြတယ်ကျွန်တော်တို့ okay ရဆိုရင်ဒီမှာ approve final composite နှိပ်လိုက်ရင်ဒါပြီးသွားပြီဆိုရင်ဒါကို download ထားလိုက်မယ်ပြီးရင် save to collection ဆိုတာကျွန်တော် user တယောက်ချင်းစီရဲ့ collection တွေကိုသွားသိမ်းတာပေါ့နော်ဒါသိမ်းလိုက်ပြီ
အဲ့ဒီမှာဒါပြီးပါပြီ export package ဆိုတာကျတော့နှိပ်လဲရတယ်မနှိပ်လဲရတယ်သူကကျတော့နှိပ်တာကျတော့ဒါအလကားပဲဘာမှဟိုပတ်စံထပ်ပြီးတော့ကုန်ကြစိတ်မရှိဘာလဲဆိုတော့ဟောဒီပုံကိုဖြစ်လာစေဖို့အတွက် AI ကနေပြီးတော့ run လိုက်တဲ့ generate လုပ်လိုက်တဲ့မှတ်တမ်းကိုဒါယူထားတာပေါ့နော်အဲ့ဒီမှတ်တမ်းကိုနောက်ပိုင်းကျရင်ကျွန်တော်တို့ကပြန်ပြီးတော့ဟိုသုံးလို့ရတဲ့ box တွေထပ်ပြီးတော့တိုးလာတာရှိမယ်နော်ပြီးတော့တခြား AI generate သွားပြီးတော့လုပ်မယ်ဆိုလဲဟိုမှတ်တမ်းယူထားတာမျိုးပေါ့နော် draw this မှာတက်ထုတ်တာမျိုးအဲ့တော့ဒါပြီးပါပြီပြီးတော့ကြတော့နောက်တစ်ခုထုတ်မယ်ဆိုတော့ဒါကိုနှိပ်လို့ပါပဲအဲ့တော့ဒါလေးတွေအားလုံးကသူ့ရဲ့ဆိုင်ရာ effect တော့ရှိတယ်ကျွန်တော်ကတော့မနေ့ကတော့တွေးရှိချက်အရအရန်မှောင်လွန်းအရန်လင်းလွန်းသွားတဲ့web flow တွေကိုကျွန်တော်ထပ်ဖြုတ်ထားပြီးတော့တကယ်အကျိုးရှိနိုင်တဲ့ဟာလေးတွေကိုပဲဒီမှာထည့်ထားတယ်ပေါ့နော်အဲ့တော့ဒီမှာရှိနေတဲ့လွှမ်းမိုးမှု dominance အဲ့ color တွေကိုလည်းကျွန်တော်ထိန်းထားတယ်အရန်ကြီးဝါတာမျိုးအရန်ကြီးစိမ့်တာမျိုးမဟုတ်အောင်အဲ့လိုပေါ့ orange နဲ့ဒီ tea color လောက်ကိုပဲထိန်းထားဖို့ဟို flow ထဲမှာတော့ထိန်းကြောင်းထားတယ်ပေါ့ဗျာအဲ့တော့ဖြည်းဖြည်းချင်းကတော့ဘာလိုအပ်သွားသလဲဆိုတာလေးကိုကြည့်ကြရင်မိတ်ဆွေတွေကလည်း feedback ပေးကြရင်လည်းဒီ platform လေးကပို့ပြီးတော့ကောင်းမွန်တဲ့ platform တစ်ခုဖြစ်လာမယ်လို့မျှော်လင့်ပါတယ်နောက်ထပ်တစ်ခုကတော့ baby studio ဒါကတော့ကလေးလေးတွေနဲ့ပတ်သက်တာသူ့ကိုကြတော့ကျွန်တော်တို့ web flow ကတစ်မျိုးသူကကြတော့စောစောလိုမျိုးတွေမဟုတ်ပဲねကိုယ့်ရဲ့ကလေးပုံဒီမှာထည့်ပြီးသွားရင်ဟုတ်baby photo ဆိုတော့ကျွန်တော်ကလေးလေးတွေကိုဒီမှာထည့်ကြည့်မယ်ပေါ့ဒီရောက်အရာလေးထည့်ကြည့်လိုက်မယ်ထည့်ပြီးသွားရင်ဒီမှာသူကတော့ package တွေလုပ်ထားပြီးသားရွေးချယ်ရုံပဲเนาะဒီမှာကြိုက်တာပေါ့ရမ်းငယ်တဲ့ကလေး newborn နေတဲ့ပက်လက်ပဲကလေးတွေဆိုတော့ဒီမှာအနီးထုတ်လေးနဲ့ထုတ်တဲ့ပုံစံလေးပေါ့ဒါကတော့ cloud dream ပြီးရင်ဒီ birthday pastel စသဖြင့် Etama forest fairy vantage bloom hope ကျွန်တော် modify art garden morning ဘာကောင်းမလဲပြီးကျွန်တော်ဒါပဲယူလိုက်မယ် vantage ပေါ့နော် vantage ကိုယူလိုက်ပြီးတော့ဒီဘက်မှာဘာယူချင်လို့ရသေးလဲဆိုတော့ဒီမှာ dreamy glow ရှိမယ်ဒီ golden words နဲ့ bright cozy evening ဒီတောင်းယူလိုက်မယ်တောင်းယူဒီထောက်ပံ့တဲ့အတိုင်းပဲဒီမှာတစ်ခုထပ်ပေါင်းထည့်လိုက်တာပေါ့ဒီ package ထဲကနေပြီးတော့အပြင်ကိုရပြီဒီမှာ generate လုပ်ကြည့်လိုက်မယ်ဒီမှာ charging စက္ကန့်လေးတွေကျွန်တော်တို့ပေါ်မထားဘူးပေါ့နော်နောက်ပိုင်းတော့ကျွန်တော်ပေါ်ထားပြီးတော့အခုပြီးသွားပြီအဲ့လိုမျိုးဖြစ်သွားပြီနော်သူက conversation လေးနည်းနည်းလေး change တယ်ဟိုကသူ့ရဲ့ပုံမှန်တဲ့ဒါပေမဲ့မျက်နှာရဲ့ ID တော့ change ပေါ့နော်နည်းနည်းရှည်သွားသလိုတော့ဖြစ်တယ်ဒီဟာကအဲ့ဒါကိုသိတော့ကြိုက်လို့ကျွန်တော်နောက်ထပ်တစ်ခုယူပြီးတော့လုပ်ကြည့်အောင်နောက်ထပ်တစ်ခုက modify art and ဒါကို down လိုက်မယ် list to သိမကြိုက်တာဒါကိုယူပြီးတော့ modify art ကိုတော့ဒါမို့လဲ garden morning ကိုတော့မယ် cozy evening very close rightနော်ကျွန်တော်ကတိတ်ပြီးတော့မစမ်းဒါတွေကိုရလက်တွေဘယ်လိုထွက်လာလဲဆိုတော့တခုချင်းတော့ကျွန်တော်မစမ်းနိုင်ဘူးမစမ်းဖြစ်သေးဘူးပေါ့လေUI ကိုအားဖြည့်နေတဲ့အပိုင်းလေးတွေဆိုတော့တချို့တော့တခုချင်း room တခုချင်းရဲ့အပေါ်မှာအဲ့လိုမျိုးဒီလိုလွဲတာလေးတွေနေရာလွဲတာလေးတွေစသဖြင့်ပေါ့အဲ့လိုရှိနိုင်တယ်character လွဲသွားတာတွေပေါ့နော်ဒါဒီပုံဆိုရင်လည်း character လွဲအဲ့လိုဟာလေးကိုကျွန်တော်တခုချင်းကိုအသေးစိတ်ပြန်ပြီးတော့ပြင်ပါမယ်သူပေါင်းဆက်သွားတဲ့ပုံမှန်တဲ့တန်ကြီးအားလုံးကတော့ okay တယ် background ထည့်တာတွေအကုန် okay တယ်ဒီမှာ character ပေါ့ကလေးရဲ့ character change နေတာမျိုးနော်အဲ့ဒါမျိုးတွေကိုပြန်ပြီးပြင်တယ်ဒါ channel workflow ကကောင်းနေပြီအဲ့ဒါလေးကိုပြန်ချက်စတယ်နော်ဟုတ်ပြီအဲ့တော့ baby ကဒါပြီးရင်တော့ old photo ကိုလည်းကျွန်တော်ထပ်တိုးထားတာတော့မကြသေးဘူးuser တော်တော်များများလဲလိုအပ်တယ်ဆိုတော့ထပ်ထည့်လိုက်တယ်repair only ရယ် repair နဲ့ colorize ရယ်သူက repair နဲ့ enhance သုံးမျိုးရှိတယ်ပထမဆုံးအမျိုးအစားကတော့ဒါရှိရင်းဆိုတဲ့အတိုင်းကိုပဲပြန်ပြီးတော့ကောင်းအောင်လုပ်တယ်နော်ကောင်းအောင်လုပ်မယ်ပေါ့photo ကတော့ဒါပဲတစ်ချက်ပြန်စမ်းကြည့်လေနော်ဒီပုံစံဒီလောက်ရှိနေအဲ့လိုရှိတဲ့ဟာကိုသူကတော့ဘာမှရွေးချယ်စရာထူးထွေတော့မပါဘူး
agree လုပ်ပြီးတော့ request လုပ်လိုက်လို့ပါပဲစက်နိုင်တော့အကောင်းဆုံးပြင်ဆင်ပြီးပေးပါလိမ့်မယ်ပြီးရင် colorize color ထည့်ခြင်းနဲ့အောက်ကဟာတစ်ခုတစ်ခါလေးယူလို့နော်အဲဒီပြီးတော့ generate လုပ်ပေါ့အခုကြိုက်တဲ့ပုံမှန်တဲ့နဲ့သုံးပြီးလို့ရမယ်ဒီမှာတော့ overflow တွေမရှုပ်ဘူးရှင်းရှင်းပဲဆိုတော့ဒီနော်သူကဒီလိုမျိုးပြန်ပြီးတော့ပြင်ပေးသွားမယ်ဆိုတော့ဟိုပေါ့ကျွန်တော်တို့လက်ခံနိုင်စရာအရေးသွေးအလေလက်လောက်နော်အဲ့ဒါကိုထပ်ပြီးတော့နောက်ထပ်တစ်ချိန်ထပ်ပြီးတော့ဒီမှာလုပ်မယ်ဒါထပ် enhance လုပ်လိုက်မယ်ဆိုတော့အများကြီးကောင်းလာမှာပေါ့ okay အဲ့တော့ download လိုက်မယ် save to collection နဲ့တော့ထည့်ပြီးထားလိုက်နော် okay ဒါကတော့ old photo အပိုင်းပြီးသွားပါပြီနော်သိပြီးတော့ ထူးဆန်းဆန်းပြမရှိတာပါဘူးဒီမှာရှိတဲ့ room တွေပြန်ပြီးတော့ကျွန်တော် summarize လုပ်မယ်ဆိုရင်ဟောဒီအရှိပိုင်းက personal room ရဲ့ fashion room ရဲ့ art direction ရဲ့ art director ရဲ့ finalize ရဲ့ကကိုယ့်ရဲ့ face eye ဘာမှမထည့်ဘဲနဲ့ရိုင်းမဲ့ generate လုပ်တဲ့ခန်းပေါ့နော် generate လုပ်တဲ့အခန်းလေးခန်းပေါ့ရှိတာအဲ့အခန်းလေးခန်းကိုပုံထုတ်ပြီးတော့ကိုကြိုက်တဲ့ဝတ်စုံဝတ်ကြည့်တဲ့ဘောမျက်နှာကိုလည်း face ID ကိုယ့်ရဲ့မျက်နှာပုံကို passport ပုံလိုမျိုးကိုဒီ personal room ထဲမှာစချင်းကလေးကဒီလိုမျိုးယူခဲ့ရမှာပေါ့နော်အဲ့ကြရင်တော့ကိုယ့်ရဲ့မျက်နှာကိုဒီလိုထည့်တယ်ဆိုတော့လူထည့်ပြီးတော့မျက်နှာတစ်ခုကိုထည့်လိုက်တယ်ထည့်ပြီးတော့နှစ်ခုထည့်ခြင်းနဲ့နှစ်ခုကိုယ့်ရဲ့ zoom ရွဲဆိုတော့ zoom ရွဲလေးအောင်နော်အဲ့လိုထည့်ပြီးတော့ဒီမှာတင်လိုက်တာအဲ့ဒီမှာလည်းသူကဟို analyze လုပ်တဲ့ဟာကျွန်တော် AI နဲ့ပဲ analyze လုပ်တယ်မျက်နှာရဲ့ပုံမှန်တဲ့ကိုဖမ်းယူတယ်ဖမ်းယူလို့နောက် room တွေအတွက်ကိုသူကတည်သွားတယ်နော်အဲ့ဘက်ကိုဆက်ပြီးတော့တည်ယူသွားတယ်တည်ပြီးတော့နောက်ဆုံး finalize မှာသူ့ရဲ့ပုံကိုထုတ်တယ်သူ့ရဲ့ပုံကိုဒီမှာ finalize မှာရထားပြီးဖြစ်တဲ့အတွက်ကျွန်တော်တို့က platform ကိုယူပြီးတော့ Gemini မှာသွားထုတ်တယ်ဆိုလဲအဲ့ပုံကတက်သွားမှာပေါ့နော် okay အဲ့လိုပုံစံမျိုးကျွန်တော်ပထမယူရတာဟောဒီမှာရှိတဲ့ဟာဟောဒီ platform ကနေပြီးတော့ GPT ကိုဖယ်ပြီး down လုပ်ရတယ်ဆိုတာ ਨੇ အဲ့ photo ကတခါတည်းပါသွားဖို့ရည်ရွယ်ပြီးမဲ့အဲ့ဒီ platform တွေကအဲ့လိုဒီ server ချင်းချိတ်ပြီးတော့ဖြစ်ဖြစ်ကျွန်တော်တို့ဒီ host တစ်ခုကနေပြီးတော့ direct ဝင်လာတဲ့ link အဝင်ကိုသူကလက်မခံဘူးဆိုလက်မခံတဲ့ policy နဲ့ပိတ်ထားတဲ့အတွက်ကြောင့်မလို့ချက်ချင်းအဲ့လိုသွားလို့မရဘူးဒါပေမဲ့ကိုကလက်ကလေးနည်းနည်းပဲအသုံးချပြီးတော့ control V ရော command V နှိပ်ပြီးပုံလေးကိုဆွဲတင်တာလောက်ပဲလုပ်ရတာပေါ့နော်အဲ့လိုမျိုးအခြေအနေနဲ့ကြိုက်တဲ့ platform မှာတွားပြီးတော့ထုတ်လို့ရပါတယ်ဒီအဲ့တော့ဒါကဒီဘက်ပိုင်းပေါ့ဒီ generate room နဲ့ generate background နဲ့ harmonizer ရဲ့ baby ရဲ့ old photo ရဲ့တွေကတော့ဒါကိုယ့်ရဲ့လိုအပ်ချက်အရာဒီမှာလာပြီးတော့လာပြင်ဆင်တာပြုပြင်တာပေါ့နော်အဲနောက်ဆုံးပြောစရာရှိတာကတော့ collection ပေါ့ collection ဆိုတာကကျွန်တော်တို့ခုနကတော့ generate လုပ်လိုက်သမျှတွေအားလုံးကကိုယ့်ရဲ့ collection ထဲမှာလာပြီးတော့ဒီမှာသိမ်းမယ်ပေါ့ဆိုတော့ပေါ်တဲ့ collection save to collection ကိုနှိပ်လိုက်ပြီဆိုရင်ဒီမှာလာပြီးတော့သိမ်းနေမယ်ဒါကကျွန်တော်တို့အားလုံးတခြားလူတွေတခြား user တွေကမမြင်ရဘူးကျွန်တော်တို့ကိုယ်ပိုင်ကိုအကောင့်မှာပဲကိုကမြင်ရမယ်အဲ့ဒါကိုမှကိုကဒီမှာဒါပေါ့နော် send to exhibition ဆိုတော့နှိပ်လိုက်ပြီဆိုရင်တော့ဒီ exhibition panel မှာတွားပြီးတော့တွေ့ရအဲ့ဒါကြတော့လူအများသူများတင်ထားတာလည်းတွေ့ကြရမယ်ကျွန်တော်တင်ထားတာလည်းတွေ့ရမယ်သူများတင်ထားတာလည်းတွေ့ရအောင်เนาะအဲ့တော့ဒါ collection ထဲမှာရှိနေတယ်ဆိုရင်ဘယ်သူမှမမြင်ရသေးဘူးဒါကိုကျွန်တော် send to exhibition ကိုနှိပ်လိုက်ပြီဆိုရင်တော့ဒီမှာ prompt တစ်ခုပေါ်တယ်အဲ့ဒါလေးကိုဒါလေးနှိပ်လိုက်တယ်ဆိုရင် exhibition ထဲမှာသူကတွားပြီးတော့ပေါ်ပြီပေါ့เนาะဒါဒီပုံတော့ပေါ်ပြီအဲ့ဒါကလည်းကျွန်တော်နောက်ပိုင်းမှာဒါပဲဖြစ်ဖြစ်ဒီဟာကိုသုံးဆွဲတဲ့လူတွေတယောက်နဲ့ဒီလောက်တာကိုလောက်တာလေးတွေမြင်ရမယ်ကိုကအဲ့လိုမျိုး publish ကိုမပြချင်ဘူးဆိုရင်လည်းကိုယ့်ရဲ့ collection ထဲမှာပဲတင်ထားတာမျိုးပေါ့နော်အဲဆိုတော့ဘူးမှမမြင်ရဘူးအဲ့လိုပုံစံနဲ့ community လေးတစ်ခုဖြစ်လာဖို့အတွက်မျှော်လင့်ပါတယ်အဲ့တော့ဒါက exhibition နဲ့ collection ကိစ္စတခြား user guide ကတော့ဒါရှင်းပါတယ်ကိုမသိတာကိုဖတ်မယ်မေးမယ်ပေါ့နော်နောက်ဆုံးမှာခုနောက်ပိုင်းကျွန်တော် update လုပ်ထားတာတော့ Telegram chatbot လေးတိစောက်ထားပြီးသားပါအဲ့မှာလည်းမေးလို့ရပါတယ်ဘယ်မှာ link ရှာလို့မရဘူးဆိုရင် chatbot ကိုခေါ်လိုက်ပြီးတော့မေးလို့သူပေးတဲ့ link ကိုနှိပ်လိုက်တာနဲ့ကိုတွားခြင်းတဲ့ link ကိုတန်းရောက်လာပါပါเนาะအဲ့တော့ကျွန်တော်အရှိလေးဖြစ်မှာဆိုလို့အမြန်လဲပြောတယ်အတူဆုံးလဲပြောထားတာဖြစ်တဲ့အတွက်နားမလည်တဲ့အပိုင်းမရှင်းတဲ့အပိုင်းများရှိခဲ့ရင်တနည်းနည်းနဲ့မေးပါ Telegram chatbot ကိုလည်းခေါ်လို့ရပါတယ်เนาะ